ဒီဥတော်လေးမှာမတ်လ20ရက်ကနေပြီးတော့ဧပြီလ9ရက်ရက်ပေါင်း20အတွင်းခါမြန်မာတနိုင်ငံလုံးမှာအရေးပေါ်ဖြစ်နေပြီးနေရာအနှံ့ပြအကုန်တိုက်နေကြပြီးအကုန်စစ်ဖြစ်နေကြပြီးအဲ့တော့ပြည်သူတွေကမိကုံရန်ကုံရိတ်ခါကုံရှိသလောက်အကုန်ထောက်ပံ့ပေးပါကရင်နီပြည်နယ်မှာလဲ project တွေလုပ်နေတယ်အဲ့ဒီ project တွေကိုမြန်မြန်ပြည့်အောင်ဖြည့်ပေးလိုက်အဲ့ဒါ PDF asset တွေကရင်ပြည်နယ်မှာ project တွေလုပ်တယ်အဲ့ဒီ project တွေကိုမြန်မြန်ပြည့်အောင်ဖြည့်ပေးလိုက်အဲ့ဒါ PDF asset တွေအညာဒေသမှာ project တွေလုပ်တယ်အဲ့ဒီ project တွေကိုမြန်မြန်ပြည့်အောင်ဖြည့်ပေးလိုက်အဲ့ဒါ PDF asset တွေဒါဆိုနေဦးတော်လည်းမြန်မြန်ပြီးမယ်ဒါကြောင့် PDF တွေလုပ်သမျှ project တွေကိုဘိုးတို့ပြီးပပြီးသူတွေကမိကုံရန်ကုန်ပြရိတ်သူတို့ project တွေကိုဒါဖြည့်ပေးလိုက်မယ်သူတို့လိုအပ်သမျှကြီးစံတွေကိုဒါဖြည့်ပေးနိုင်မယ်သူတို့တော်လိုင်းပြီးတယ်ပြီးတယ်နောက်တစ်ခုကဖုံးလို့ပြည်သူတွေထကကျင်လောက်တဲ့တည်မျိုးတည်ကောင်းကြီးတင်းကြံတွေဥတူဖို့တူဖို့အဲ့လိုတီးလုံးတဲ့ကိုထကကျင်စိပေါက်သွားမယ်တည်မျိုးအဲ့ဒါဘာတည်လဲဆိုတော့ဟင်းသာကိုတော်ဇတုသာစားလို့ပျက်စီးရတဲ့ပုံမြင်လို့ပဲအခုမင်းအောင်လိုင်းကတိုင်းမှုတွေနော်စစ်တိုင်းမှုတွေပေါ့စစ်ဘုံချုပ်ကြီးတွေစစ်တိုင်းမှုတွေစစ်ဘုံချုပ်ကြီးတွေကိုစကိုင်းတိုင်းကိုတာဝန်ပေးတယ်ကရင်ပြည်နယ်ကိုတာဝန်ပေးတယ်အဲ့တာဝန်မကြီးတဲ့စစ်ဘုံချုပ်ကြီးတွေစစ်ဘရင်တွေစစ်တိုင်းမှုတွေကိုအခုယာရုတွေဖြုတ်ချပြီးပြန်ဖမ်းတာရိုးရိုးယာရုဖြုတ်ယုံနေမဟုတ်ဘူးနော်ပြန်ကိုဖမ်းတာအခုစကိုင်းတိုင်းမှာဆိုရင်အနောက်မြောက်တိုင်းစစ်ဌာနကျုပ်နာမခနှစ်ယောက်ရှိသွားပြီးဘုံချုပ်ကြီးနှစ်ယောက်ရှိသွားပြီးအဖမ်းခံရတာဒီနေ့တယောက်စကိုင်းတိုင်းရင်းမာပင်မြို့နယ်တဲ့စုံချောင်ကြီးရွာမှာရှိတဲ့ဘုံချုပ်မြတ်တပ်ဦးနော်ဘုံချုပ်မြတ်တပ်ဦးသူ့ရဲ့နေအိမ်ကိုစစ်ကောင်စီတပ်တွေကလာပြီးတော့မိသားစုကြီးကိုဖမ်းဆီးသွားတယ်ကဲအေးရောသူ့ရဲ့နေအိမ်ကိုစစ်တပ်ကြီးကဝင်စီးပြီးတော့မိသားစုကြီးတစုလုံးကိုလုံးဖမ်းဆီးသွားတယ်အဲ့ဒါတာမန်ပုဂ္ဂိုလ်မဟုတ်ဘူးနာမခအနောက်မြောက်ပိုင်းတိုင်းရဲ့စစ်တိုင်းမှုစစ်ဘရင်ကြီးစစ်ဘုံချုပ်ကြီးစစ်ဘုံချုပ်ကြီးအရင်တုန်းကအဲ့ဒီစစ်ဘိုးချုပ်ကြီးစစ်တိုင်းမှုကြီးမြတ်သက်မြတ်သက်ဦးကိုပီဒီအက်တွေကဒုက္ခပေးမှကြောက်လို့ကိုလုံုံကြီးတွေအထက်ထက်နဲ့ဖို့လို့ကာယံပေးထားတာထားပေးထားတာသူ့မိသားစုတွေကိုလုံုံကြီးတွေအထက်ထက်နဲ့ဆောက်ရှောက်ပေးထားတာပေါ့အရင်တော့ကတော့လုံညိုကြီးတွေထက်ထက်နဲ့ဆောက်ရှောက်ပေးထားပြီးအခုကျမှဘာလို့နှိမ့်ချင်းညချင်းဘာအပြစ်မှလည်းမရှိဘဲနဲ့ဝင်ဖမ်းရတာလေဒါမင်းအောင်လိုက်တော်တော်ကြောက်စရာကောင်းတယ်နော်လုံခဲ့တဲ့ခန္ဓာလာတော့ကသူကစကိုင်းတိုင်းအနောက်မြောက်ပိုင်းတိုင်းကိုပေါ့တိုင်းမှုအဖြစ်နဲ့သူကတာဝန်ထမ်းဆောင်ခဲ့တယ်သူ့ကိုမဲအောင်လိုက်ကယာရုဖြုတ်လိုက်တာမကြသေးဘူးအခုဒီမတ်စတာလေးမှယာရုဖြုတ်လိုက်တာပြီးခဲ့တဲ့မတ်စလာပေါ့အခုဧပယ်လရောက်သွားပြီဘာမှမကြသေးဘူးရက်ပိုင်းပဲရှိသေးတယ်သူ့ကိုယာရုဖြုတ်ချပလိုက်တာပြောချင်တာကစကိုင်းတိုင်းမှာဘသူကိုပဲခန့်ခန့်
တို့တို့ PDF တွေကိုမနိုင်ဘူးလေဒါတော့ PDF တွေမှာလက်နက်မရှိလို့เนาะအဲ့ဒီလက်နက်မရှိတဲ့ PDF တွေကိုလေးနဲ့လဲဘုံကျဲတယ်ဟုတ်လား RPG တွေလဲသုံးတယ်ပြီးတော့လက်နက်မျိုးစုံအကုန်သုံးတယ်ဗျာစကိုင်းတိုင်းမှာမသုံးဘူးတဲ့လက်နက်ဆိုတော့မရှိအဲ့လိုသုံးတာတောင်မှမနိုင်ဘူးမနိုင်ဘူးအခုမနိုင်တော့မယောင်လက်ကသူကိုယ်တိုင်ခန့်ထားတဲ့ဒါဗိုလ်ချုပ်ကြီးအနောက်မြောက်တိုင်းတိုင်းမှုကြီးကိုစစ်ဗိုလ်ချုပ်ကြီးကိုသူကိုယ်တိုင်ဒါဖမ်းဆီးပလိုက်တာပေါ့နော်တယောက်တည်းကိုတော့ဖမ်းတာမဟုတ်ဘူးတမိသားစုလုံးကိုဖမ်းပလိုက်တာတမိသားစုလုံးကိုဖမ်းပလိုက်တာအရင်တော့ကဒီမြတ်တပ်ဦးမတက်လာခင်တော့ကစကိုင်းတိုင်းကိုတာဝန်ပေးထားတာကအညာဒေသကိုတာဝန်ပေးထားတာကဒုတိယဗိုလ်ချုပ်ကြီးတန်းလာတန်းလိုင်ကို PDF တွေတက်ခိုက်တာကံကောင်းလို့မသေးတာလေတန်းလိုင်ကို PDF တွေတက်ခိုက်တာကံကောင်းလို့မသေးတာဘုန်းတို့ပြည်သူတွေမှတ်မိအောင်ပါပေါ့အဲ့ဒီတန်းလိုင်တော့ကလည်းအဲ့လိုပဲစကိုင်းတိုင်းကိုတာဝန်ပေးထားတယ်တောင်းမကြည့်လို့ဆိုပြီးတော့တန်းလိုက်ကိုပြန်ဖမ်းတယ်ဖမ်းပြီးတော့နေပြီးတော့မှနေအိမ်အကျယ်ကျုံနဲ့တမိသားစုလိုကိုအကျယ်ကျုံချုပ်ထားတယ်အခုလည်းပဲဒီဗိုလ်ချုပ်ကြီးမြတ်သက်ဦးကိုတောင်းမကြည့်လို့ဆိုပြီးဒီမက်စလာကုန်ကန်ဒီမှာယာဒုကနေဖြုတ်ချပြီးတော့အခုဖမ်းခေါ်သွားပြီးနေပြီးတော့မှဒါအကျယ်ကျုံနဲ့ဖမ်းထားမယ်ဆိုပြီးတော့ဒါဖုန်းဖုန်းတို့social media ပေါ်မှာတည်င်းတွေ့ရတယ်ပေါ့နော်ဆိုတော့ဒါဝန်သာဆရာကတည်င်းကြီးနေဗျာမင်းအဖလိုင်က period တွေနဲ့အဓိကစစ်ပြစ်နေတဲ့တိုင်းဒေသကြီးတွေပြည်တယ်တွေကိုတကက်မိုက်ပိကြမ်းပိဆိုတဲ့လူချမ်းကြီးတွေစစ်ဘလူးကြီးတွေကိုခန့်အပ်တယ်တာဝန်မကြေတော့သူတာဝန်မကြေတော့ဘာလုပ်လဲတမိသားစုလုံးဖမ်းပြီးတော့နေပြီးတော့မှနေအကျယ်ကျုံနဲ့အဲ့တော့မင်းအောင်လာဟာတာမန်စခွေးသေးသေးလေးမပြောနဲ့နော်သူ့အောင်ပါရှိတဲ့ယာရုအကြီးစားကြီးတွေမင်းအောင်လာဆိုးဝဲအောင်လင်းတွေးရဲ့အောက်မှာကိုရှိတဲ့ဘိုးချုပ်ကြီးတွေကိုတော့ပြန်ဖမ်းတာတကယ်စစ်တိုင်းမှုတွေကိုတော့ပြန်ဖမ်းတာပြန်ဖမ်းတော့လည်းဘာအကြောင်းပြချက်မှမရှိဘူးတန်းလိုင်းတော့ကလည်းဘာအကြောင်းပြချက်မှမရှိဘူးအခုမြတ်သက်ဦးလည်းပဲဘာအကြောင်းပြချက်မှမရှိဘူးအဲ့တော့ဖဖို့စစ်ခွေးတွေကိုပြောချင်တာကစစ်ခွေးတွေကအာနာသိမ့်လို့ငါတို့ကောင်းစားပြီလို့မထင်နိုင်နဲ့အာနာသိမ့်လို့ငါတို့ချမ်းသာပြီကောင်းစားပြီလို့မထင်နိုင်နဲ့မင်းအောင်လိုက်အောက်မှာပေဖို့သာကြံနာသေမြေကြီးရွှေရွှေထီးဆိုတာအဲ့ဒါအလကားပဲအဲ့ဒါမင်းအောင်လိုက်အောက်မှာမဟုတ်ဘူးအဲ့ဒါကဖဖို့တို့ຫນွေဥတော်လည်ရဲ့စကားနဲ့ဆိုရင်မှန်တယ်အခုဒီကနေ့ဖဖို့တို့ PDF တွေတိုက်နေတာသေမြေကြီးရှင်ရွှေထီຫນွေဥတော်လည်ပြီးသွားပြီဆိုရင်အနာဂတ်မြန်မာနိုင်ငံကြီးဟာရွှေထီဆောင်ရမယ်ရွှေထီဆောင်ရမယ်အေးမင်းအောင်လိုက်အောက်မှာကြိုခံနေတဲ့စစ်ခွေးတွေကတော့သေလဲမြေကြီးပဲရှင်းစရာလည်းအကြောင်းမရှိရှင်းစရာလည်းအကြောင်းမရှိဘာဖြစ်လို့လဲအခုကြည့်ရင်သူ့အောင်မှာရှိတဲ့ဗိုလ်ချုပ်ကြီးတွေစစ်တိုင်းမှုတွေစစ်ဘရင်တွေကိုတောင်မှတာဝန်မကြည်ရင်ဖမ်းပြီးတော့နေပြီးတော့မှတမိသားစုလုံးနေအကျယ်ကျုံအဲ့တော့ဒီစစ်ခွေးတွေကအာနာသိမ့်ရလို့ငါတို့အောက်စုလိုက်ကြီးပျော်ရပြီကောင်းစားပြီလို့မထင်နိုင်နဲ့မကောင်းစားဘူးဖမ်းခြင်းလဲဖမ်းမှာတတ်ခြင်းလဲတတ်မှာပဲအခုမြတ်သက်ဦးတို့လက်တွေဖမ်းခံလဲရပြီတန်းလိုက်လို့လက်တွေဖမ်းခံလဲရပြီဒါဘိုးချုပ်ကြီးတွေပဲပြောချင်တာကသူတို့တက်တွင်းထဲမှာကိုဖယိုဖယဲဖြစ်ပြီးအာနာပြန်သိမ့်နေကြတာအာနာပြန်သိမ့်နေကြတာအဲ့တော့ဘိုးတို့ PDF တွေကတတ်ဆရာမလို့ပဲနေအခုတန်းလိုက်လဲဘဝသေးသွားပြီတန်းလိုက်တယောက်တည်းဘဝသေးသွားတာမဟုတ်ဘူးတန်းလိုင်းရဲ့တမိသားစုလို့အခုနေပြီးတော့မှအကျယ်ကျုံတဲ့ဘဝသေးသွားပြီ PDF တွေကတော့တတ်ဆရာမလို့ကြီးစံတော့ကိုးဆရာမလို့အခုလည်းမြတ်သက်ဦး
တမိသားစုလုံးတို့ဘဝသေသွားပြီးစစ်ခွေးတွေ PDF တွေကခက်ရခက်စစ်တက်เสียရမလို့ဒါကြောင့်စကိုင်းတိုင်းအနောက်မြောက်ပိုင်းတိုင်းစစ်တိုင်းမူစစ်ဘရင်စစ်ခွေးနှစ်ကောင်တော့ရှော့သွားပြီးတေသွားတာတော့မဟုတ်ဘူး PDF တွေတက်ပလိုက်တာတော့မဟုတ်ဘူးမင်းအွန်လိုင်းကအချင်းချင်းပြန်ဖမ်းပြီးနေအကျဲချုပ်နေတို့ဘဝတွေကိုတက်ပလိုက်တာတို့တက်ရောက်ထဲတော့မဟုတ်မိသားစုတွေပါအပူပါသေးတယ်အစ်စ်ပါသေးတယ်အဲ့တော့ဘုံဘုံတို့ကဝမ်းတာတာပေါ့လက်ခုပ်တီးတာပေါ့ဘာလို့ PDF တွေကတော့မှသူတို့ကိုလက်ဆင်ပေးစရာမလိုငရေပို့စရာမလိုအခုမင်းအောင်လှိုင်ကသူတို့ကိုကောင်းကောင်းကြီးနေအကျဲကျုံမှာထောင်သွင်းအချင်းချထားလိုက်ပြီလေသူတို့ဘဝတွေကသေသွားပြီအာနာသိမ့်ကျင်ဟုံးဟာကြိုခံကျင်ဟုံးဟာဆိုတဲ့စစ်ခွေးတွေပဲဒါတော့သူတို့ကိုသူတို့ကြည်စားသလားဆိုပြီးတော့ထင်ချင်းထင်နေမှာနောင်တရခြင်းမှာရမှာစစ်ခွေးတွေကစားတတ်တာမဟုတ်ဘူးပညာတတ်တာမဟုတ်ဘူးဒီကောင်တွေကချီးစားထားတဲ့ကောင်တွေချီးစားထားတဲ့ကောင်တွေအုံနောက်မရှိဘူးဒါတော့ဘာသူတို့ဘုံချုပ်ကြီးမင်းအောင်လည်းကသူတို့ကိုချီးစားသလားဆိုပြီးထင်ချင်းထင်နေမှာအခုထိနောင်တရမဲ့ကောင်တွေမဟုတ်ဘူးဒါကြောင့်စစ်ခွေးတွေကိုပြောချင်တာကသိင်မြေကြီးသိင်အဝေစီရှင်းစရာလည်းအကြောင်းမရှိဘူးတော့အခုတန်းလိုက်လို့မြတ်သက်ဥတို့ကတော့ဒါဘဝစုံသွားပြီပေါ့ဒါဝမ်းသာစရာကောင်းတဲ့တည်င်းအကြီးကြီးပေါ့ဗျာတကက်ဘိုးချုပ်ကြီးတွေပေါ့